အားလုံးမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးဇင်းက UK မှတည်တည်ပါ။သင်တန်းမစခင်တရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလကထွဋ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခိုဥစ္စာကတော့ပါဤရှင်ဘုရား။ကာမဝါစရငါကာမဝါစရစေငတ်တယ်ဗမာအကုသတိ13ပါရှိပါရစေ။အကုသတိ13ပါလောဘမှုစိတ်7ပါဒေါသမှုစိတ်3ပါမောဟမှုစိတ်3ပါ။အဲ့ဒါလေးကိုသင်တဲ့အခါမှာသင်ကိတလေးတွေနဲ့ပြပေးပါမယ်။ အဋ္ဌိတ္တိတိတ္တိတင်ကိတ္တလေးတွေကဒါဆရာကြီးဥထွန်တင်ဤတင်ကိတ္တတွေကိုယူပြီးတော့တုံးချင်းဖြစ်ပါဗောရ။စိတ်တိုင်းစိတ်တိုင်းမှာဝေဒနာပါတယ်။အဲ့တော့ဝေဒနာလေးတွေကိုတင်ကိတ္တနဲ့ပြပါမယ်။ဝေဒနာဆိုတာခံစားချက်ကိုဆိုလိုပါတယ်။စိတ်ခံစားမှုဝေဒနာလို့ခေါ်ပါတယ်။အဲ့တော့ဝေဒနာ၅မျိုးရှိပါဗော။ဝေဒနာ၅မျိုး၅မျိုးဟာဘာတွေလဲလို့မေးရင်သုမနာဒဝေဒနာ။အဲ့သုမနာဒဝေဒနာဆိုတာဝမ်းမြောက်ဝမ်းသာဖြစ်တဲ့ဝမ်းသာတယ်ပျော်တယ်။အဲ့သုမနာဒဝေဒနာကိုအပေါင်းတင်ကိတ္တနဲ့ပြပါမယ်။ ဘာမှဖြစ်မှလည်းလုံးမဖြစ်ရင်ထဲမှာဖြစ်မယ်ဝမ်းထဲမှာဖြစ်မယ်ဟရယာဝတ္ထုပေါ်မှာဖြစ်မယ်ဒါဒေါမနာဒဝေဒနာဒေါမနာဒရဲ့အစင်ဂျင်ဘက်ကတော့ဒေါမနာဒဝေဒနာဒေါမနာဒဆရာကစိတ်ဆင်းရဲတယ်ဝမ်းထဲတယ်ငိုကြွေးမယ်အရင်ဒီဘ ारी ဖြစ်တယ်ဒေါသထွက်တယ်ဆိုရင်လဲဒါဒေါမနာတာပဲပေါ့နော်အဲဒေါသအမှုစားလေးကတော့ဒါစိတ်မကောင်းဖြစ်သွားတယ်ရင်ထဲမှာနှင့်သွားတယ်ဆိုဒေါမနာဒဝေဒနာအဲ့ဒီဝမ်းထဲတဲ့ဝေဒနာ စီတန်းမှာမချမ်းသာတဲ့ဝေဒနာအဲဒါကဘာမှဖြစ်မှလည်းမရင်ထဲမှာပဲဖြစ်မှာဒါကြောင့်မလို့ဒါကစိတ်နဲ့ပတ်သက်တဲ့စိတ်ချမ်းသာရင်ဒေါမနတာသာစိတ်ဆင်းရဲရင်ဒေါမနတာတိလို့မှတ်ထားပေးပါဒေါမနတာဒေါမနတာဝေဒနာကိုတော့ရင်ဝမှာအများစုတဲ့အနေနဲ့ greater than သင်္ကေတနဲ့ပြပါမယ် greater than သင်္ကေတရင်ဝမှာအများဆိုင်နေတဲ့သင်္ကေတဒါဒေါမနတာဝေဒနာကို greater than သင်္ကေတနဲ့ပြပါမယ်ဒေါမနတာဝေဒနာကိုတော့အပေါင်းသင်္ကေတနဲ့ပြပါမယ် ကတော့သင်္ကေတတစ်ခုကတော့ချမ်းသာရယ်ကိုယ်ပေါ်မှာပုံမဲ့သင်္ကေတချမ်းသာရယ်ဝေဒနာဆင်းရဲရယ်ဝေဒနာကိုယ်ပေါ်မှာပေါ်လိုက်မယ်ကိုယ်ပေါ်မှာချမ်းသာရယ်လေးလေးလေးတိုက်သွားတဲ့ဆိုဖာလေးပေါ်မှာထိုင်လိုက်တဲ့စသယာပြအထီးထွေးလေးကြီးကောင်းကောင်းလေးတွေ့ထီးတဲ့အခါမှာချမ်းသာရယ်ဝေဒနာပေါ်ပါတယ်အဲ့ဒါကိုဒုက္ခဝေဒနာလို့ခေါ်တယ်အဲ့ဒီဒုက္ခဝေဒနာပမာပေါ်ပါလဲကိုယ်ပေါ်မှာပေါ်တယ် အဲ့ကကိုယ်ပါမပဲခလုတ်တိုက်တယ်ဒါမှမဟုတ်ရောဂါဝေဒနာတွေဖြစ်တယ်အဲ့လိုမျိုးကိုယ်ပါမနာတဲ့ကျင်းနဲ့ကြိုက်တဲ့ခဲတဲ့အဲ့လိုမျိုးဖြစ်တာကိုဒုက္ခဝေဒနာလို့ခေါ်ပါတယ်အဲ့တော့ကိုယ်ပါမဆင်းရဲတဲ့ဝေဒနာရှိတယ်အဲ့တော့ချမ်းသာတာဆင်းရဲတာကိုယ်ပါမရှိမယ်အဲ့တော့ချမ်းသာတာကဒုက္ခဝေဒနာဒုက္ခဝေဒနာကကောင်းတဲ့ခံစားချက်ချမ်းသာတဲ့ခံစားချက်ဖြစ်တဲ့တကြောင့်မြတ်အပေါ်တတ်တဲ့သင်္ကေတနဲ့ပြပါမယ်ဆင်းရဲတဲ့ဝေဒနာမကောင်းတဲ့သင်္ကေတ နာရတင်တာခိုက်တာခဲတာဆင်းရဲတာဖြစ်တဲ့တကြောင်မလို့မကောင်းတာဖြစ်တဲ့တကြောင်မလို့မြားအောက်ဆိုင်တဲ့သင်္ကေတနဲ့ပြပါမယ်ဒါကြောင့်မြားအပေါ်ဆိုင်ရဲ့အောက်ဆိုင်ရဲ့အပေါ်ဆိုင်အပေါ်တက်တဲ့သင်္ကေတဆိုရင်တော့ဒါဒုက္ခဝေဒနာကိုပြောခြင်းဖြစ်တယ်မြားအောက်ဆိုင်တဲ့သင်္ကေတဆိုရင်ဒုက္ခဝေဒနာကိုပြောခြင်းဖြစ်တယ်လို့နားလည်ရပါပါနောက်တစ်ခုကတော့ဥပက္ခဥပက္ခဝေဒနာကိုမိုင်းနပ်သင်္ကေတအနှုတ်သင်္ကေတလေးနဲ့ပြပေးပါမယ်ဒါကတော့အလေအလပ်တဘောလို့ဒါဆိုလိုပါတယ် ကြနာရတယ်မဟုတ်ဆင်းရဲရတယ်မဟုတ်ကောင်းတယ်လည်းမဟုတ်ဆိုးရတယ်မဟုတ်အလေအလက်သဘောမျှပဲဖြစ်တဲ့ဒုက္ခအတုကမတုကဆိုလို့ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့ဝေဒနာအဲ့ဒါကိုပါလေဥပေက္ခဝေဒနာအဲ့တော့ဥပေက္ခဝေဒနာကိုကိုစားပြုဖို့အတွက်အနှုတ်တင်ကိတာလေးကိုတုံးဆွေးပါမယ်ဥပေက္ခဝေဒနာကတော့မျက်စိနားနှာခေါင်းရှားအင်းလေးဌာနာရေရင်ထဲပါတထာနာငါးဌာနာအားနည်းပါပုံပါမယ်အဲ့ဒါတော့နောက်ပိုင်းမှာအကျေကြောတဲ့အခါကျရင်ရှင်းလာပါလိမ့်မယ်ဒါကတော့ဝေဒနာ၅မျိုးကိုသိဥစွာပြဆိုထားခြင်းဖြစ်ပါတယ် ကဲဒီ जगह တွားနေတာကတော့လောဘမှုစိတ်ရှိပါဘူးရှိရပြောနေပါတယ်။လောဘမှုစိတ်ရှိပါ။လောဘအကြောင်းရင်းခံပြီးလောဘမူလအကြောင်းရင်းခံပြီးဖြစ်တဲ့စိတ်။လောဘမှုစိတ်ရှိပါမှာတော့သမ္မနတာနဲ့ဥပက2မျိုးပဲရှိပါမယ်။ဝမ်းမြောက်ဝမ်းသာဖြစ်တာရှိမယ်။ဝမ်းသာဝမ်းသာမပါဘဲနဲ့အလေအလတ်ဖြစ်တာရှိမယ်။လောဘမူလဖြစ်တဲ့စိတ်ဖြစ်တဲ့တကြောင်မလို့ဒါလောဘမူလစိတ်လောဘအယဉ်ခံပြီးဖြစ်တဲ့စိတ်လူချင်းတဲ့စိတ်။ကောင်းပြီ။ ကလ e ေးကလေးတယောက်ကစားနေတယ်ပျော်ပျော်ရွှင်ရွှင်နဲ့ကစားနေတယ်ကဲကြည့်ရအောင်ဘာစိတ်ဖြစ်နေမှာပျော်ရွှင်နေဆိုရင်တော့ဝန်တာနဲ့ဝန်တာတဲ့ဆိုတော့ဒီတော်မရတာတဲ့ဒီလေးခုတဲ့တခုခုပျော်ပျော်ရွှင်ရွှင်ကစားနေတယ်ထပ်တက်တန်တန်ကစားနေတယ်ဆိုရင်တော့အတောက်ဖျောက်လိုက်တော့အသင်္ခါရကနှခုတဲ့ပြင်နိုင်တယ်အဲ့ကလေးလေးကောင်းလာလုံးကောင်းချိုးပွေးတယ်ဆိုတော့ဟိုမသိဘူးဆိုတဲ့အသေးဗံမျိုးယူဆမယ်ဆိုရင်တော့ဒေတိကတာတန်ပယောဒါဆိုရင်အဲ့ပါဘာစိတ်ကို စာမွမ်းမ like <mel> right ေ so, likewise, us, so, yes, no းခွန်းတွေမှာတစ်ခုပဲအရေးောက်ပြီးဖြေပြရမယ်ဆိုရင်တော့သောမရသာသဟာကိုဒိဋ္တိကတာတံပြုအသင်္ကာရိကလိုဖြေပေးလိုက်ပေါ့ခိုင်းကြတယ်စာမွမ်းမေးခွန်းတွေမှာကြတော့အသေးစိတ်ကဒီဥစ္စာတွေကအကျဉ်းပြမယ်လောလောဆယ်ပြောလို့ရပါအောင်ပဲဥမာဘာသာခြားတစ်ယောက်ပြောပြောချွတ်ချွတ်ဖြစ်နေတယ်ဝမ်းတာနေတယ်ဥမာစီပွားရေးအဆင်ပြေလို့ဝမ်းတာတယ်ဝမ်းတာတယ်ဆိုသောမရသာသဟာကိုเนาะဘာသာခြားလို့ပြောလိုက်ရင်ကောင်းတာတော့ကောင်းကျိုးပေးတယ်ဆိုတဲ့အယူသူ့မှာ မရှိဘူးဆိုဘူးကိုတုံမာတမဒိဋ္ဌိမရှိဘူးလို့ယူဆမှာဆိုရင်တော့ဒါအာဒိဋ္ဌိကရာတံပယုဆိုတာထည့်ဖြည့်လိုက်ပေါ့ထထတဲ့သံသန်ဖြစ်နေတယ်သူများတိုက်တော့တိုင်မျိုးမဟုတ်ဘူးထထတဲ့သံသန်ဖြစ်တယ်ဆိုရင်တော့အသင်္ခါရိကလို့ဖြည့်ပေးပါဘာ။ဟောမြောက်ရှင်သွားကြည့်ဖို့တဲ့ငွေတွေเนี่ยခေါ်လို့မလိုက်ချင်းလိုက်ချင်းနဲ့လိုက်လာရတဲ့ပုံကိုရယ်စိရောက်ရှင်သွားကြည့်တယ်မလိုက်ချင်းလိုက်ချင်းသူစိတ်ကိုကြည့်အဲ့မှာပျော်တယ်ဆိုရင်တော့တုံမာတာမပျော်ဘူးဆိုရင်ဥပ္ပခာထည့်ပေးရအောင် ရောဦးโซဘက်ကဒါပေမဲ့မလိုက်ချင်လိုက်ချင်ဆိုတဲ့စကလုံးက तू ဘာလို့ဆုပ်ဘာလို့လိုချင်လို့လဲဆိုတတဲ့သင်္ခါရီကောက်လိုချင်လို့အဲဒါကတော့ဒါမိန်းကုန်းနေပုံမှာကြည်ပြီးတော့ခြေရတာပေါ့အဲဘ ्या သွားဖြစ်တော့တတ္တဝါတွေကဒီမှာပုမှုစဉ်တတ္တဝါတွေသွားလာတာလှုပ်တာရှာတာတွေတာလောဘဇောနဲ့သွားနေကြမှာစိပွားရှာမှာဘာလို့လိုချင်တဲ့စိတ်တွေနဲ့ရှာနေကြမှာအဲ့တန်းမှာမှာပျော့ပျော့ရှုပ်ရှုပ်ဖြစ်တယ်ဆိုရင်သောမရတ္တောက်ထည့်ပေးရမယ်အဲကောင်းလာလို့ကောင်းချိုးပေးတယ် အဲ့ဒီအယူအဆမရှိနေဘူးဆိုရင်ဒိတ်တိနေရှင်လည်းသာထည့်ပေးရမယ်တကယ်ဒိတ်တိနေရှင်ပုံအဆင်မှန်နေရတော့တရားအထုတ်တဲ့အခါကျမှသာအသေးစိတ်တွားပေးလို့ရမယ်လောလောဆယ်ကတော့အကျဉ်းပြရမယ်ပြောလို့ရမယ်သောတာပန်ဆိုရင်တော့အရိယာပုဂ္ဂိုလ်ရဲ့တန်တန်မှာဆိုရင်တော့ဟောဒီဒိတ်တိကရတန်မြုပ်မရှိပါဘူးဒီကဒိတ်တိကရတန်မြုပ်မရှိပါဘူးအရိယာဟာဒိတ်တိနဲ့ UC ကိစ္စကိုပတ်သက်ပြီးဆိုရင်ပေသက်ပြီးသားဖြစ်တဲ့အတွက်အထုတ်ဆုံးသောတာပန်ပုဂ္ဂိုလ်မှာဘာဟောဒီလေးစိတ်မရတော့ဘူးဝိပယုတ်စိတ်တွေပဲရမယ်ဒါကတော့ပုဂ္ဂိုလ်နဲ့ရှင်းပြီးတော့ပြောတာပေါ့နော်အဲ့တော့ အကျံပြင်းဖြည့်ရမယ်လို့ဆိုရင်တော့အကျံပြင်းသူတို့ရဲ့ယင်ထဲမှာဝမ်းမြောက်ဝမ်းသာဆိုရင်တောမရသာဆိုတာထည့်ပေးပါကလေးငယ်လေးဘာသာကြားဆိုရင်တော့ဒိဋိကတတန်ပယုတ်ဆိုတာလေးကိုထည့်လိုက်ထားတဲ့သန်သန်ဖြစ်နေတယ်ဆိုရင်အသင်္ခါရိကလေးကိုထည့်ဖြည့်ပေးသူများခေါ်ရတယ်သူများတိုက်တွန်းရတယ်သူများပြောလို့လှုပ်တယ်ဒီလိုမျိုးမိဂုံးထဲမှာသူတို့ပြောတဲ့စကားလုံးထဲမှာပါလာပြီးဆိုရင်တော့တအသင်္ခါရိကဆိုတဲ့စကားတအသင်္ခါရိကဆိုတာလေးကိုထည့်ပြီးတော့မှဖြည့်ပေးပါ တော်တော်သေးရတော့အကျံပြင်းပဲပြောလို့ရပါဦးမယ်။အရင်နေ့တော့တလောက်ပါပဲ။အားလုံးသောတရားဓမ္မအပေါင်းယောက္ခေအပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအကျံပါးစင်တဲ့အပြည့်အင်ခင်းကြပါစေ။နှလုံးစိတ်ဝဲငြိမ်းအေးကြပါစေ။တရားထူးတရားမြတ်လင်းမြန်စွာရရှိကြ၍သူတပတ်သားတရားထူးရအောင်သာဒနာပြုနိုင်တဲ့အရည်အသွူတော်ကောင်းကြီးများဖြစ်ကြပါစေ။